ကျွန်တော်ဆက်လက်ဖြည့်ဆွက်ပြီးတော့ကျွန်တော်တင်ပြချင်တာလေးတွေရှိပါတယ်ကျွန်တော်တို့ဒီနေ့ဒီရက်တော့ကျွန်တော်တို့ကဒီ HIV ပိုးရှိပြီဆိုလို့ရှင်ကျွန်တော် ART ဆေးတိုက်တာပေါ့နော်တိုက်လို့ရှင်တော့ကျွန်တော်တို့ကနေကောင်းနေမယ်ဆိုပြီးယူဆတာပေါ့ဒါပေမဲ့အရေးကြီးတာတစ်ခုကဘာလဲဆိုတော့ HIV ပိုးရှိနေတဲ့လူတွေမှာ TB ရောဂါဖြစ်တဲ့နှုန်းကတော်တော်လေးများပါတယ် HIV ပိုးရှိနေတဲ့လူတွေရဲ့50ရာခိုင်နှုန်းကျော်မှာ TB ရောဂါပိုးဝင်ကြပါတယ်အဲ့တော့ဒီ TB ရောဂါပိုးဟာခုခံအားကောင်းနေတဲ့သူတွေမှာသို့မဟုတ်တာမန်လူတွေမှာဆိုရင်တော့အဆုတ်မှာပဲဖြစ်လို့ရှိပါတယ်အဲ့တော့ချောင်းဆိုးတယ်ဒီခါလေးချောင်းဆိုးရင်သွေးပါတယ်ဒီတလိတ်ထဲမှာပိုးပါတယ်တလိတ်ကိုစစ်တယ်ဓာတ်မှန်ရိုက်တယ်TB ယောဂါအလွယ်တကူပေါ်ထုတ်လို့ရတယ်ဒါပေမဲ့ခုခံအားတော်တော်လေးပျက်စီးနေတဲ့လူတွေမှာခုခံအားတိတ်ကျနေတဲ့လူတွေမှာဆိုရင်တော့ဒီ TB ယောဂါဟာအဆုတ်ထဲမှာမရှိတော့ဘူးသူကများသောအားဖြင့်အကျိတ်တွေကိုပြန့်နှံ့ပါတယ်အဲ့တော့လေဗင်းကအကျိတ်ဂျမ်းကအကျိတ်နောက်ပိုက်ထဲမှာရှိတဲ့အကျိတ်တွေမှာဒီအကျိတ်တွေကြီးလာပြီး TB ယောဂါပိုးဖြစ်ပါတယ်ဒီထက်မှကျွန်တော်တို့ဟာခုခံအားပျက်စီးလာလို့ရှင်အကျိတ်တောင်မတွေ့တော့သူကအသေးလေးရောက်သွားတယ်ကျွန်တော်တို့ဒီတရက်ရွက်ထဲရောက်သွားတယ်သွေးလေးရောက်သွားတယ်ယူရင်းချင်စီလေးရောက်သွားတယ်အုံနောက်ထဲရောက်သွားတယ်အဲ့ဒီအခါမှာဒီ TB ယောဂါကိုဖော်ထုတ်ရတာလဲခက်လာတာပေါ့အဲ့တော့ကျွန်တော်တို့ကကုသတဲ့နေရာမှာအရေးကြီးဆုံးကတော့ဖြားနေပြီးကိုယ်လေးချိန်နေကြနေပြီးဝင်းပြဲဝင်းလျှောတွေဖြစ်နေပြီးတော့တိတိသာသာနေထိုင်မကောင်းဖြစ်လာတဲ့အချိန်ခါမှာ TB ယောဂါကိုကျွန်တော်တို့ဖော်ထုတ်ရပါတယ်ရှိမရှိပြီးရင် TB ယောဂါကိုအရင်ဆုံးကုရပါတယ်ကိုပြီးနည်းနည်းလေးတက်သွားတယ်ဆိုတာမှကျွန်တော်နှစ်ပတ်ကနေကျွန်တော်နှစ်လလောက်အချိန်အတွင်းမှာကျွန်တော် ARD ဆေးကိုတိုက်ရပါတယ်တခါတလေလူနာတွေကလည်းစိတ်မရှိဘူးဆရာဝန်တွေလည်းစိတ်မရှိရနဲ့ဒီ ARD ဆေးကိုစတိုက်တဲ့အခါကျရင်ကျွန်တော်တို့ TB ယောဂါဒီထက်မှကဆိုးလာပြီးတော့သိဆုံးနိုင်တဲ့အထိဖြစ်ပါတယ်အဲ့တော့အရေးကြီးတာဟာကျွန်တော်တို့ကဒီ HIV နဲ့တွဲနေတာ TB ယောဂါတွဲနေတယ် TB ယောဂါသာမန်လို့ချောင်းဆိုးတာနဲ့မပြီးတော့ဘူးအဆုတ်ထဲမှာလည်းမရှိတော့ဘူး TB ယောဂါပြန့်နှံ့နေတဲ့အတွက်ဒါကိုလည်းနားလည်ဖို့လိုပါတယ်ကျွန်တော်တို့ဒီ TB ယောဂါကိုလည်းအခမဲ့ကုသပေးပါတယ်အခမဲ့စစ်ဆေးမှုတွေလည်းပြုလုပ်ပေးနေတာရှိပါတယ်နောက်တစ်ခုအရေးကြီးတာဟာကျွန်တော်တို့ကအသေးအောင် B ပိုးနဲ့ C ပိုးကိစ္စပါအဲ့တော့ B ပိုးဟာလည်းကျွန်တော်တို့လူဦးရေထဲမှာ HIV ထက်များပါတယ်ကျွန်တော်800ခန့်နှုန်းကနေ1000ခန့်နှုန်းလောက်ရှိပါတယ်ကျွန်တော်တို့အခုသုံးနေတဲ့ ARD ဆေးက B ပိုးအတွက်လည်းထိရောက်မှုရှိပါတယ်။အခုခက်ခဲနေတာ C ပိုး C ပိုးကတော့လူဦးရေထဲမှာ300ခန့်နှုန်းလောက်ရှိနေပါတယ်။ C ပိုးနဲ့တွဲနေရင်ရခင်ကတော့ကုသရတယ်အင်မတန်ခက်ခဲတယ်အင်မတန်ဇီးစကကြီးမားတယ်ထိုးဆေးတွေသုံးရတယ်။ကျွန်တော်တို့အဲ့ဒီမှာမှဘေးရွက်ဆိုးကျိုးတွေတော်တော်များတယ်။ဒါပေမဲ့ဒီနေ့ဒီရက်မှာ C ပိုးကုဖို့ကျွန်တော်တို့ဆေးအသစ်တွေပေါ်လာပြီးမြန်မာနိုင်ငံကလည်းစတင်ရောက်ရှိလာပြီးကုသတာလဲ3လနဲ့6လမှာပျောက်ကင်းအောင်ကုသလို့ရပါတယ်ဒီ C ပိုးအဲ့တော့ကျွန်တော်တို့က HIV ရှိတဲ့အခါဒီ B ပိုး C ပိုးဆိုတာစစ်ဖို့လဲလိုလာတယ်လောလောဆယ်တော့ရခင်အားလောက်ကျွန်တော်တို့ကဈေးစကမကြီးတော့ဘူးတော်တော်လေးဈေးတက်တက်တာတာနဲ့ကုနိုင်တယ်ဆိုတော့လဲတိန်ကနန်းတော့ကြော်နေသေးတယ်ဒါတွေကအဲ့တော့ကိုစည်းင်းနဲ့ကိုကုရမယ်ဆိုတော့များနေသေးတယ်အဲ့တော့လောလောဆယ်တော့ HIV ပိုးရှိနေတဲ့လူတွေကို C ပိုးပါအခမဲ့ကုသပေးလို့ရအောင်အစီအစဉ်တွေဆောင်ရွက်နေတာရှိပါတယ်နော်နောက်ဆုံးကြတော့အရေးကြီးဆုံးကတော့ကျွန်တော်တို့ကဒီ HIV ရှိမရှိပေါ်ထုတ်ဖို့ပါပဲဒီဟာအရေးကြီးဆုံးဖြစ်နေပါတယ်အဲ့တော့အများပြည်သူဟာသွေးစစ်ခံဖို့တော့ကိုယ့်ဟာကိုယ်မသင်္ကန်းရင်သွေးစစ်ဖို့ဒါတွေလည်းအခမဲ့သွေးစစ်နေတာရှိပါတယ်ကျွန်တော်တို့ဒီနေ့ဆောင်ပုတ်ကတော့ဒီနေ့ဒီနှစ် AIDS တိုက်ဖျက်ရေးနေ့မှာဆောင်ပုတ်ကတော့အားလုံးလက်တွဲကာကွယ် HIV ပိုးကူးစက်အန္တရာယ်ဆိုပြီးတော့Hands up for HIV prevention ဆိုပြီးရှိပါတယ်။ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနည်းငယ်ဆက်လက်ပြီးဆွေးနွေးပါမယ်။ကျွန်တော်တို့အနည်းငယ်ဆက်လက်ပြီးဆွေးနွေးပြီးရင်ကျွန်တော်တို့ကအမေးအဖြေခန္ဓာလေးနဲ့ကျွန်တော်တို့နောက်ဆက်အနောက်ကလိုက်ပါမယ်။အဲ့တော့ကျွန်တော်ဒေါက်တာထင်အောင်စောနဲ့ဒေါက်တာစပယ်ဘီယူစင်မြင့်ပေါ်ဖိတ်ခေါ်ပါတယ်။ကျွန်တော်ဒီ Hands up for HIV prevention ကိစ္စလေးကိုကျွန်တော်နည်းနည်းလေးဆွေးနွေးတင်ပြကြလို့ပါ။